မင်္ဂလာပါစပိန်စီးခြင်းအာခဒါကတော့ကျမ်းမိုင်နဲ့ညို့တဲ့အာခဒါတစ်ခုဖြစ်ပါတယ်ဒီလိုကျမ်းမိုင်နဲ့ညို့တဲ့အာခဒါတစ်ခုကိုစီပွားရေးတစ်ခုအနေနဲ့လည်းလောက်ကိုင်းနေသလိုရိုက်တာအရှိပြုစီပွားရေးပုံစံမျိုးနဲ့လည်းလောက်ကိုင်းနေတာဖြစ်ပါတယ်အဲ့ဒီကုမ္ပဏီနဲ့ပတ်သက်ပြီးတော့ဒီကုမ္ပဏီကနေပြီးတော့ဘယ်လိုမျိုးအစီအစဉ်နေတဲ့ဒီခရီးစဉ်လေးကိုရေးဆွဲပေးနိုင်လဲဆိုတာနေနဲ့ပတ်သက်ပြီး Nature Right မြန်မာကတာဝန်ရှိသူတော်ဦးနဲ့မင်းမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ကောမင်္ဂလာပါခင်ဗျာမင်္ဂလာပါဗျာဟုတ်ပထမဦးဆုံးအနေနဲ့အခုနာမည်နဲ့အခုလုပ်ငန်းအကြောင်းလေအရင်ဆုံးမိတ်ဆက်ပြပါဦးခင်ဗျာဟုတ်ကျွန်တော်နာမည်ဝဏ္ဏကျော်ပါကျွန်တော်တို့ဒီလုပ်ငန်းက Nature Right မြန်မာလို့ခေါ်တဲ့ကျွန်တော်တို့ဒီပြည်တွင်းပေါ့နော်အထူးသဖြင့်ရန်ကုန်မြို့အခြေဆိုင်ကျွန်တော်တို့ဒီ Mountain Bike စပိန်အနေနဲ့ဒီ Trail Cycling လို့ခေါ်တဲ့တောလမ်းတွေကိုဒီစပိန်စီးတဲ့တနိဒာခရီးစဉ်ပေါ့နော် One Day Trip Package လုပ်ငန်းဖြစ်ပါတယ် ရိုလီအကိုဟိုဒီ네ချာရိုက်ရဲ့စပိန်စီးမှုမှာဗောနောဘလိုဝင်ဆောင်မှုတွေနဲ့လှုပ်ဆောင်နေလဲဆိုတာလေပြောပြပေးပါအောင်ခင်ဗျ။ဩအဓိကကတော့ကျွန်တော်တို့ကဟိုစီးနိုင်တဲ့စပိန်စီးတဲ့လူဗောနောစီးစီးတယ်ဆိုတော့ပုံမှန်စပိန်ကိုကျွမ်းကျင်စီးမှုတဲ့လူဗောနောအဲအဲ့တော့ဆိုရင်ကျွန်တော်တို့ရပါပြီ။ကျန်တာကတော့ကျွန်တော်တို့ကစပိန်လဲပါတယ်။ဒီ helmet တွေလက်အိတ်တွေ now စားတော့နေတိုင်းသွားလာတာတော့တို့ရဲ့ safety ပေါ့လုံခြုံရေးတွေဒါတွေအားလုံးအတွက်ကိုကျွန်တော်တို့ဒီအကုန်လုံး package ໂຕအနေနဲ့ service ပေးတဲ့လုပ်ငန်းမျိုးဖြစ်ပါရပါဟုတ်ကဲ့ဟိုခရီးသွားမှုတော်တော်များများလीတော်တော်များတော့အပန်းဖြေဖို့အတွက်ပဲခီးထွက်ကြရပေါ့နော်ဒီခီးထွက်မှုပုံစံကကြတော့ဟိုပုံစံတစ်မျိုးဖြစ်နေပေါ့နော်ဒီ idea ကိုဘလို့ရခဲ့တာလဲဘာကြောင့်လုပ်ဖြစ်ခဲ့ရလေဗျဟိုတနည်းအားဖြင့်တော့ကျွန်တော်တို့ကဒီ tourism မှာပေါ့လीကျွန်တော်တို့ဒီ trekking trip တို့ hiking trip တို့เนาะ adventure trip တွေပေါ့ကျွန်တော်တို့လည်း mini adventure trip လို့ပြောလို့ရတာဗောလေအဲ့တော့ဟိုခီးသွားတာဟာတက်တော့တက်တာဖြစ်မဲ့ဆိုပေမဲ့အဓိကတော့ကျွန်တော်တို့ကနာမည်ကတော့ nature ride ဖြစ်တဲ့အတွက်တဘာဝနဲ့အတူစပိန်စီးနေခြင်းပေါ့အဲ့တော့ကျွန်တော်တို့ကတဘာဝတရားတွေခြားထဲမှာစပိန်စီးပြီးတော့ခီးသွားကြရဲဆိုတော့အရသာကိုရစေခြင်းတော့လုပ်တာပါဗျ ဟုတ်ကဲ့အော်နောက်ထပ်တစ်ခွက်လေးဒီ survey နင်းတာကလဲကျမကြီးအရာဆိုတကယ်ကောင်းတဲ့လက်ကျင်ငန်းတမျိုးပဲဗောနော်အဲ့လိုဟိုကိုးနားရက်ဒီမှာဒီလိုမျိုးအစီစဉ်မျိုးကိုရေးဆွဲပြီးတဲ့အခါမှာဝင်ဆောင်မှုအနေနဲ့အခုအနေနဲ့ဘယ်လိုမျိုးတွေတတ်မှတ်ထားတာရှိလဲဗျအိုးသူရောတော့အဓိကတော့ကျွန်တော်တို့ကရန်ကုန်မြို့อ่ะနေပြီးတော့ကျွန်တော်တို့ဒီတနေ့တာဗောလေဒီရန်ကုန်မြို့ရဲ့အပြင်ုံထွက်ပြီးတော့ကျွန်တော်တို့ခီးသွားခြင်းနေဟလာပြီးလို့ရှင်ကျွန်တော်တို့တဘာဝရီ ကိုခံစားခြင်းနဲ့နောက်တနည်းအဖြစ်လဲစပိန်စီးရတဲ့အားကစားကိုကြိုက်တယ်ပေါ့နော်။ဘာလို့စပိန်စီးရတာကျွန်တော်တော့စမ်းမိုင်းနဲ့အယမ်းညညတယ်ပေါ့နော်။ဆိုတော့အဲ့ဒီဟာတွေအတွက်ကိုကျွန်တော်တို့ကဟိုစီဇန်ပေးလိုက်တာပေါ့။အဲ့တော့ဟိုများသောအဖြစ်ကျွန်တော်တို့ဒီရုံးမှာအထိုင်များတယ်ဟဟလာကျွန်တော်ကိုလက်လှှားမှုလဲအာပုံမှန်ဆိုရင်စိတ်ပီစီမှုတွေနဲ့အလုံးနဲ့တိတ်မလုံနိုင်မှုပေါ့။အဲ့လို့ဆိုရင်သူကဒီဖီစီန်တည့်ရထွက်လိုက်တာကကျွန်တော်တို့ဒီတော်တော်လေးကိုလေဟို ခုနကကိုပြောလို့ပင်တော့ပင်ပန်းနေပါတော့ဒါပေမဲ့စိတ်ကတော်တော်ကြီးကို relax ဖြစ်သွားတယ်ပြီပြီးရင်ကိုဒါ우နှင်းလိုက်တယ်စီးခဲ့လိုက်တယ်ဒီတစ်ပတ်တစ်ရက်တွေကိုတွေးခဲ့တယ်ဆိုတော့ကျေနပ်မှုပေါ့เนาะအဲ့ဒါကကျွန်တော်တို့အားလုံးမျောလွင့်နေကြတယ်လို့ကျွန်တော်ယူဆတဲ့အတွက်ဒီဟာကိုဒီ service ကိုလုပ်ပြတာပေါ့ဟုတ်ကဲ့အခုပေါ့เนาะဒီဆက်ဘိန်းနင်းတဲ့ဆိုကီလိုမီတာအပြည့်ဘယ်လောက်ရှိမလဲဘယ်လိုနေရာမျိုးတွေမှာဒီဆက်ဘိန်းနင်းတာကိုပြုတ်လုလဲပြအော်ကျွန်တော်တို့နှမျိုးလောက်ရှိတယ်ပေါ့เนาะတစ်မျိုးကတော့ खी နေနဲ့တူတယ်ကျွန်တော်တို့ကတော့15ကီလိုမီတာပေါ့ဟိုဖန်ရိုက်လို့နာမည်ပေးထားတာပေါ့နော်ဒါမဲ့ဖန်ရိုက်ဆိုပေမဲ့ဟိုလိုကြီးအရင်တော့ဟိုတက်တော့တက်တာကြီးပျော်နေရတယ်မဟုတ်ဘူးကွနော်ရုံးကန်ရတာတော့ရှိတာပေါ့မဟုတ်ဆို15ကီလိုမီတာကိုတောထဲမှာစပေးစီးတယ်ဆိုတော့တောကလည်းအမြင်တိုင်းကြီးလမ်းကောင်းပြီးတော့ချောနေရမျိုးမဟုတ်ဘူးပေါ့နော်ကျွန်တော်တို့တောဥကြီးတော့ဝင်သွားတယ်ဂုံးနဲ့ဂုံးစင်းနေရှိမြဲတစ်ခါလေရှင်းလေးကြီးအိုင်လေးဖြတ်ကျော်ရမယ်ဆိုတဲ့ခါကျတော့ကျွန်တော်တို့က15ကီလိုမီတာဖန်ရိုက်ပေါ့နော်အခုမှစပြီးတော့စန်းကြည့်ကျင်တဲ့လူအတွေ့ပေါ့နော် อ่าဒီနေ့ကတော့ကျွန်တော်တို့က35ကီလိုမီတာလောက်ရှိမယ်ကျွန်တော်တို့ကတော့ hard ride လို့နာမည်ပေးထားတာပေါ့သူကတော့အာနည်းနည်းတော့ပုံမှန်နေအတက်လုံးကောင်းတဲ့လူတွေဆိုရင်ပိုလိုက်တင်းတယ်ပေါ့နော်ပြီးတော့ပုံမှန်ဆွေးငင်ကိုကျွမ်းကျင်စီးတတ်တဲ့လူတွေအတွက်ကျွန်တော်တို့ကဒီ gear change နေကိုဒီစနစ်တွေပြပေးတယ်ကျွန်တော်တို့မှကျွမ်းကျင်သူတွေလည်းအများကြီးပါတယ်ပေါ့အဲ့တော့သူကခီးစင်အပြင်တော့နှမျိုးဖြစ်သွားတာပေါ့နော်ခီးတူနဲ့ခီးရှေဆိုပြီးနှမျိုးဖြစ်သွားတယ်နေရာဒေသအားလဲကျွန်တော်တို့က dependent dependent မတူကြဘူးပေါ့ဒီဂျန်ကုန်း နေပါဝင်းကျင်ကကျွန်တော်စပိန်စီးလိုကောင်းတဲ့ထရေးတွေကိုကျွန်တော်သွားကြတာပေါ့ခင်ဗျဟုတ်ကဲ့ခင်ဗျအော်အဲ့တော့လေဒီမှာလေတော်ချမ်းပုံစံမျိုးနင်းနာဆိုတော့အဲ့တော့ safety bike နဲ့ပတ်သက်ပြီးသူတို့တွေအဲ့တော့ဘယ်လိုမျိုးတွေလှောက်ဆောင်ပေးတာမျိုးရှိလေဗျ။ဟိုနံပါတ်1ကစပိန်ပေါ့နော်ကိုစီးရက်စပိန်ကကောင်းလို့လူတွေ။ဒါကြောင့်မလို့ကျွန်တော်တို့ကကျွန်တော်တို့စီမှာရှိရက်စပိန်နေအကုန်လုံးကဂျပန်ဘိန်းနေကြီးပဲ။တကယ်ကဘာမှာနာမည်ကြီးတဲ့ဒီ mountain bike မှတ်တက်စိတ်ဘိန်းနေကြီးပဲပေါ့နော်။အဲ့တော့စပိန်နေအဖြစ်ကြန့်ໄຂမှုရှိတယ်။ Gear ဘိန်းနေဖြစ်တယ်။ ပြီးတော့အားလုံးအတွက်ကျွန်တော်တို့က helmet ပြီးတယ် helmet ဟာတခုဆိုရင်ခေါင်းကိုမထိအောင်ပေါ့နော်နောက်တစ်ခါကျွန်တော်တို့လက်အိတ်တွေပြီးတယ်လက်အိတ်ကတော့လေခုနကလို grip ခေါင်းအောင်ရဲတခုလဲပြထောက်လိုက်တဲ့ခါမှာကုလက်ကိုမပွန့်ပဲ့အောင်ရဲပေါ့နော်ပြီးတော့ကျွန်တော်တို့ကအစအ uy တွေကစမင်းလာစီးမဲ့တွေ့တွေကိုသူတို့မှာပါလာတဲ့ပစ္စည်းတွေကိုကျွန်တော်တို့ list စီပို့ထားတယ်ဥမာအဖြစ်ကျွန်တော်တို့နေကမြတ်မှန်ဟာလာ marks အဲနောက်အင်ကြီးလက်ရှိအာ ပနဆိုလေပေါ်ပါပါ walking shoe အ ਨੇ စုံပေါ့နော်ခြေရောက်ကိုလုံတဲ့ walking shoe ဘောင်းမီရှေးအာဖြစ်နိုင်ရင်တော့တချို့ကလေစပိန်စီဘောင်းမီတို့စပိန်စီအင်ဂျီတို့ပါဝယ်ပြီးတော့လာစီးကြတဲ့လူတွေရှိတယ်။အဲ့တော့ safety ဘိုင်းကတော့ကျွန်တော်တို့ကစဝိန်းဆိုတာကဟိုမော်တော်ကားလိုမော်တော်ဆိုင်ကယ်လိုအမြန်ကြီးလဲမဟုတ်တဲ့အတွက်ဟိုလဲရတာပြူတာလဲရှိပါတယ်။အဲ့တော့ဆိုရင်တော့ကျွန်တော်တို့ဒီပုံးပဲ့တာလောက်ဖူးရောက်တာလောက်တော့ကျွန်တော်တို့ရှိနိုင်ပါတယ်။အဲ့ဒီတူကလေကျွန်တော်တို့ကအေးအေးန်းသတိပေးပြီးတော့ဖြစ်နိုင်ချေရှိတာတွေကို ကျွန်တော်တက်နိုင်ဆုံးကာဝယ်ပြီးတော့ပြောထားပြီးတော့ကျွန်တော်တို့ကျွန်တော်တို့ကပါတဲ့မာရှယ်ရီနောက်ကျွန်တော်တို့ရဲ့အမာကဆပိန်စီးဖွဲရည်ရာလေခီးတယ်တွေကိုလိုက်ထိန်ပြီးတော့တွားပါတယ်ဟုတ်ကဲ့ခင်ဗျာအော်နောက်တစ်ခုကလေဒီဆပိန်လိုက်စီးတဲ့သူတွေအတော်ပေါ်တော့ဟိုဘယ်လိုပြောရမလဲချိုးရီကြတော့လေနှေးနိုင်တဲ့သူတွေရှိတယ်မနှေးနိုင်တဲ့သူတွေရှိတယ်အဲ့ဒီမှာအခုတို့ခီးစဉ်တွေထွက်ခဲ့ဘူးတဲ့အချိန်တွေမျိုးမှာဘယ်လိုအခက်ခဲတွေကြုံတွေ့ခဲ့ရလဲဘယ်လိုကြိုးပမ်းတာတွေရှင်းပေးခဲ့ရလဲဗျဟိုကျွန်တော်တို့ကတော့ဟိုကျွန်တော်တို့စီမှာစီးမယ်လို့စဉ်းသွင်းတဲ့လူတွေကိုကျွန်တော်တို့ โจပြီးတော့တည်တင်တာလေကျွန်တော်တို့ပြောထားရတာပဲရှိတာဗောနော်ဒါပေမဲ့တဦးချင်းစီရဲ့ကျမ်းမာရေးကတော့ကျွန်တော်လည်းမသိနိုင်ဘူးဗောအဲ့တော့တัวစွရင်း씨ရာကဘွားချင်းပေကြီးနေတယ်မဆိုင်ဘူးဗောနော်တัวသူ့ရဲ့အခြေခံတက်လုံခေါ်တာဗောလူတောင်းမှာတယောက်မှာရှိတဲ့အခြေခံတက်လုံရှိဖို့တော့လိုအပ်တာဗောအဲ့တော့ကျွန်တော်တို့တွေ့ကြုံနေကြတာဗာလဲဆိုတော့ဟိုလမ်းကိုကျွန်တော်တို့တစ်နေ့ကိုခြေလမ်းတစ်တောင်းလောက်ပြေးအောင်မလျှောက်ဖူးတဲ့လူမျိုးဗောနော်အဲ့လိုလူမျိုးကလာစီးတယ်ဆိုရင်တော့တัว လဲလို့မကောင်းတဲ့အတွက်လမ်းတစ်ဝက်ကနေလှည့်ပြန်ရတာရှိတယ်အဲအကြရင်တော့ကျွန်တော်တို့ကဒေတာခံစိုက်ကယ်တွေနဲ့ချိန်ထားပြီးတော့စိုက်ကယ်တွေနဲ့လူဟိုတင်စမိန်ဝင်လဲကျွန်တော်တို့ကစိုက်ကယ်နဲ့ပြန်ပြီးတော့ကျွန်တော်တို့အခြေချတဲ့ဘစ်ကက်ကိုပြန်ပို့ပေးတာဗောနောအဲ့တော့အဓိကအခက်ခဲကအဲ့ဒါပေါ့နော်သူကကျမ်းစာယေးမပြည့်စုံတဲ့လူွားတော့မလာသင့်ဘူးပေါ့နော်ကိုယ့်ကိုယ်ကျမ်းစာယေးပုံမှန်လေးပြည့်စုံနေလို့ခံစားရတဲ့လူွားတော့သူ့မှာ ဒီခီးစင်ကိုအဆုံးထိယောက်နေတဲ့ဇွဲတခုထည့်လိုက်တာ ਨੇ အအောင်မြင်မြင်ဒီခီးစင်ကိုယောက်ပါတယ်ကျွန်တော်တို့စီမံလာစီးရဲ့သူတွေထဲမှာအသက်60လောက်အမျိုးသမီးတွေလည်းပါသလိုအသက်90နှစ်နှင့်ကလေးတွေလည်းပါပါတယ်အဲ့ဒီသူတွေဟာတကယ်ပြည့်စုံနေဆိုရင်ခီးစုံအထိယောက်ပါတယ် အဲ့တော့လေဒီလိုခီးသွောပုံစံမျိုးကဟိုနေရာတိုင်းမှာမရှိသေးဘူးဗောနော်ဒီလိုလုပ်ငန်းမျိုးတွေတွင်းကျဲအောင်အတွက်ဆိုမြန်မာနိုင်ငံမှာဘာလို့လိုအပ်နေသေးလဲတခြားနိုင်ငံတွေမှာသူဒီအ Avenger အထွတ်မျိုးဟိုတခြားခီးသွောပုံစံအစ်တစ်မျိုးတွေကအရန်ကိုခက်စားနေမှာဒီမှာတော့အပန်းဖြေယူအဲ့လောက်ကြီးပဲရှိသေးရအဲ့တော့ဒီလုပ်ငန်းကိုတွန်းတင်ကြဲလုံနိုင်ဖို့အတွက်အကူအညီနေဘယ်လောက်နှော့လိမ့်နိုင်ရှိလဲဗျဟိုနံပါတ်1ကတော့ကျွန်တော်တို့က Regional Safety ခေါ်တာဗောဒီတားတွေဟာလုံခြုံမှုရှိရမယ်အဲ့ဒါမှာခီးသွောတွေက ဒီရဲရဲတင်းတင်းလာရဲมาบ่เนาะတချို့မငိ้งချမ်းเนี่ยနေရာတွေมาတော့ခี้ตั้วหลอมหมู่ဖွ่มโยบဆိုมันဖြစ်နိုင်บ่เนาะဒီมามีมาหลาดในญาติอันอายิชิแห่บ่เนาะဒါမဲ့ဒီအဓိကအဖြစ်တောတောင်နေပေါ့လူတွေကတောတောင်နေကိုໃຊတယ်တဘာဝကိုໃຊတယ်ဒါမဲ့မငိ้งချမ်းရင်ခี้ตั้วลงก็ไม่ဖွ่มโยบနိုင်อဲတော့ဒီ Adventure Touria ဖြစ်လာบ่ไม่လွယ်อูบ่เนาะ Adventure ဆိုတော့ကျွန်တော်တို့อ่ะမျိုးเหล่าកောင်ကြီးมากัดญาลามาကြီးมาลุ่ลุ่ย่าได้เกษาบ่ဟုတ်ကျွန်တော်တို့อ่ะต้อเรဝင်ရမယ်ตဘာวะเนี่ยကျွန်တော်တို့อ่ะ ดีไซยามേဆိုတော့ဒီကတော့ဒေတာလုံုံယီအရေးကြီးတယ်။နံပါတ်1ကတော့လမ်းမဆက်တွေ့ကြီးပေါ့နော်။ကျွန်တော်တို့ဆိုအခုရန်ကုန်ကနေပြီတော့ကားတွေကိုကျွန်တော်တို့တင်လာပြီတော့ရန်ကုန်ကနေတနားရင်45မိနစ်လောက်မောင်းရတယ်။အခုဒီဆေးကိုခြေချပြီတော့ဆွေးင်းစီးကြတယ်။လန်းကောင်းတယ်။နော်ကားလေးတွေတောင်လိုက်ပါလာလို့ရတယ်ပေါ့။အဲ့တော့လမ်းမဆက်တွေ့ကြီးကအဓိကပေါ့နော်။တိတ်ဝေးပြီတော့တိတ်ခက်ခဲနေပြန်တော့လဲ။ကျွန်တော်တို့လှုပ်လို့ရတာမလွယ်ဘူးပေါ့စီးပွားရေးတခု။အဲ့တော့နံပါတ်1ကလမ်းမဆက်တွေ့ကြီးဆိုရင် နမတုံးကတော့ကျွန်တော်တို့က tourism infrastructure လိုခေါ်တဲ့ဒီခီးသွွားလုပ်ငန်းတစ်ခုမှာလိုအပ်တဲ့အခြေခံကိစ္စတွေပေါ့နော်ကျွန်တော်တို့ဒီဒီ permission တွေတစ်ခါဒီလုတ်လုတ်တဲ့လုပ်ငန်းရဲ့ကျွမ်းကျင်မှုတွေပေါ့နော်အဲ့ဒါတွေလည်းကျွန်တော်တို့အများကြီးလိုအပ်တာပေါ့နော်ဒါတွေကလည်းကျွန်တော်တို့ဟိုနိုင်ငံတော်ကနေဆောက်ကြည့်ပြီးတော့မှဘယ်နေရာဘယ်နေရာအကွက်ကွင်းဆိုရင်ခီးသွွားတွေရဲ့လုံခြုံမှုနဲ့အဆင်ပြေမှုရှိအောင် ဘလူးစီစဉ်ရမှာလဲဆိုတော့လမ်းကြောင်းအစ်တိပေါ်ထုတ်ပြီးมาရမှာပေါ့ဥမာအပြင်ပြောရင်အင်းလေးပကံဆိုရင်ခီးသွောက်လုံလံတအားရင်းချက်တဲ့အတွက်အယမ်းဆင်ပြေတာပေါ့ဒိသားကလည်းဆင်ပြေတယ်ခီးတဲ့လည်းဆင်ပြေတယ်ပေါ့နော်အဲ့လိုဖြစ်လာအောင်တော့ကျွန်တော်တို့ကလိုက်လံပြီးတော့ပေါ်ထုတ်အောင်ပေါ့ဟုတ်ကဲ့ခင်ဗျာအဲ့ဒီတော့လေးဒီမှာဆိုပေါ့နော်လိုက်ပါတဲ့သူတွေတဲမှာအများစုကနေပြီးတော့ဖားကြောင်းလိုက်ရှင်ကြာလဲအကိုအဘကူကဟိုဘာပြန်ပြောတာမျိုးတွေရှိလဲဗျာ ဖို့နမတစ်ကတော့လူတိုင်းလူတိုင်းကသွားစိန်ခေါ်မှုကြိုက်တယ်ဗောနော်ဒါလူသဘာဝပေါ့အဲ့တော့ challenge ပေါ့ဟုတ်လားအာသူများတွေလည်းသွားစီးတယ်ငါလည်းစီးနိုင်ရမှာဗျာသူများတွေတောတိုးနိုင်တယ်ငါလည်းတိုးနိုင်ရမှာသူများတွေ35ကီလိုမီတာဆိုရင်းစီးနိုင်တယ်ငါလည်းစီးနိုင်ရမှာဆိုတော့စိန်ခေါ်မှုအဲ့ဒါကိုသူကလှုပ်ကြိုက်လိုက်တယ်အောင်မြင်တဲ့အခါမှာ achievement လို့ခေါ်တဲ့အောင်မြင်မှုပေါ်ရရပြီတိကိုခံစားရတယ်ပေါ့အဲ့တော့ကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ တွေ့ကြုံရပါတော့နေးချရာမျက်มอง ला join น่ะ main క్లీ များတယ်ကျွန်တော်တော်တော်အံ့ဩသွားတယ်ပေါ့နော်အဲ့တော့ပြောရရင်တော့ main క్లీ တွေဟာဒီလို tailor made adventure လို့ခေါ်တဲ့ season ပေးထားတဲ့ adventure tour မျိုးပို့ပြီးတော့စိတ်ဝင်စားနေတယ်ယောက်ျားလေးနေနေကြတော့သူကဘလိုဖြစ်စပိန်စီးလို့ရတယ်ရန်ကုန်ထဲမှာလည်းသူက pass နေလို့ရတယ်တကယ်ကြီးနဲ့ညှိပြီးတော့ညှိုင်းညာနေသွားလဲရတယ်ပေါ့ main క్లీ တွေအတွက်ကျတော့သူက season ပေးမဲ့လူမရှိဘူးသူတို့နေနေဒီလိုလုံလုံချုံချုံ adventure တော့လို့ဆိုတော့မဖြစ်နိုင်ဘူး။အဲ့တော့ကျွန်တော်တို့ဒီလို service စီရှိတဲ့အတွက်တို့ကအဲ့ဒီပုံမှာဒီယုံကြည်ပြီးတော့လိုက်ပါပြီးတော့တို့ပျော်တယ်တို့အများလှတဲ့နေရာတွေတွေ့ရင်ဓာတ်ပုံတွေရိုက်ကြမယ်။တို့ဒါကိုငုံယူတယ်။ဟာလာအခုဆို Facebook ပေါ်မှာဓာတ်ပုံလေးတင်တယ်။တစ်ချိန်ကျရင်ဒါလေးကိုပြန်ပြီးတော့သဘောကျတယ်။ငွေချင်းနေရာလေတို့အားကျတယ်ပေါ့။ဆိုတော့အဲ့ဒီဒီစွန်စားလို့စိတ်နဲ့ကျွန်တော်တို့စီကိုလာကြတာများပါလိမ့်မယ်။ ဟုတ်အခုနောက်ပိုင်းမှာလဲလीဒီလိုကြေးရွာတွေတခြားနေရာတွေမျိုးတွေပါပေါ့နော်ရက်ရွာအခြေပြုစီးပွားရေးလေးတွေလှုပ်နှံမျိုးရှိတယ်ပေါ့နော်ဒီလို tourism တွေကနေပြီးတော့နော်တူကုန်းတွေကြီးတွေကနေလှုပ်နှံမျိုးရှိတယ်အဲ့တော့အခုတို့အနေနဲ့ကဒီလိုเทศကိုပါဝင်လာဒီဒေသအတွက်ကို according ဟိုဘယ်လိုပြောမလဲဒီဒေသကလူတွေအတွက်ကိုအလောက်တောင်ခွင့်လန်းနေဘယ်လိုရရှိသေးလဲဗျအခုကျွန်တော်တို့ဆိုရင်ကျွန်တော်တို့အဲခံမဲ့အင်းနော်ချက်ပြုတ်ပြီးတဲ့ဒီအစားတော်ဝန်ဆောင်မှုပေးတဲ့သူတွေတစ်ခါကျွန်တော်နေ ဆောင်ချော့ပြီးတော့လိုက်တဲ့ pilot cycle ကြီးအဲ့ဒီအားလုံးကဒေတာကန်နေကြီးပဲအဲ့တော့တို့တို့အတွက်အလုပ်ရတယ်ကျွန်တော်တို့အပတ်စဉ်ခီရီစဉ်တွေရှိရင်တို့တို့အတွက်တစ်ပတ်တစ်ခါအလုပ်ရတယ်နောက်ဆုံးကျွန်တော်တို့ထိုင်ပြီးတော့စားတော့တဲ့ခုံတွေစပွဲတွေအားစဒီဒေတာကသူ၄ဆရာကျွန်တော်ငှားရတာပေါ့ဆိုတော့ကျွန်တော်တို့ကဒီဒေတာမှာရှိနိုင်တဲ့ဟာတွေကိုကျွန်တော်ဘာမှယူမလာဘူးနောက်ဆုံးရေတန်းမို့ပါဆကျွန်တော်ရံဝတ်ဝယ်မလာဘူးဒီရောက်မှာကျွန်တော်ဝယ်တယ်အဲဒါဆိုတို့ကိုကျွန်တော်အဲ့မှာအားပေးရရောင်းမယ် တခါလမ်းနှောက်သွားတယ်ကျွန်တော်တို့ရောဘာတော့တွေမှာမိသားစုတွေတွေ့တယ်ခလေးတွေတွေ့တယ်ကျွန်တော်တို့မှာပါတဲ့မုတ်တွေဆေးွားတွေတခါလေးကျွန်တော်စာအုပ်လေးတွေတခါလေးခလေးတွေအရုပ်လေးတွေကျွန်တော်ဝဲသွားတယ်ကျွန်တော်ပြေးခဲ့တယ်တခါကျွန်တော်ထိုင်ချပြီးတော့နားနေတဲ့ဖုံတော့ကြီးအเจ้าနေရှိတယ်ဖုံတော့ကြီးပညာရှင်အเจ้าနေရှိတယ်အဲ့ကြရင်လေကျွန်တော်တို့အကုန်လုံးကိုတအားပြီးအလှွေကောက်ခံပြီးတော့ကျွန်တော်ငဝကမ္မကတ်ခဲ့တယ်ဖုံမုံတွေကလည်းကျွန်တော်တို့တခါလေးရေးပြန်လှူတယ်အဲမုတ်တွေပြန်ကြွေးတယ်ဗောနော so ဒီလိုနဲ့ပဲကျွန်တော်တို့က data တစ်ခုเนี่ยကျွန်တော်တို့တိုးလုပ်ငန်းနေเนี่ยတစ်ခုနဲ့တစ်ခုအပြည့်သဲပြုပြီးတော့သွားမယ်ဆိုရင်ဒီနေရာတွေကိုလူတွေများများပိုရောက်လာပြီးတော့ data ງານนี่လဲစီးပွားဖြစ်ထုံမယ်လို့ကျွန်တော်တို့ယုံကြည်ထားပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာအော်ဒီခရီးစဉ်เนี่ยပတ်သက်ပြီးတော့ဗောနော်အော်ကျွန်တော်မိခဲ့တဲ့အဲထဲမှာကြံခဲ့တော့လကောင်းအခုနေเนี่ยထက်လောင်ဖြည့်ဆိုတော့ပြောခြင်းတာရှင်းတော့လကောင်းပြောပြပအောင်ခင်ဗျာ 哦ဖိဆယ်ဘီပြောစီရာဆိုတော့မရှိပါဘူးကျွန်တော်တို့ဒီလိုမျိုးပေါ့နော်ကျွန်တော်တို့ကိုဒီမီဒီယာတွေနဲ့လဲစိတ်ဝင်စားပြီးတော့ဒီလာရောက် yai ကုရဲဆိုတော့ကျွန်တော်လဲဝမ်းသာတာပေါ့နော်ဘာဖြစ်လို့လဲဆိုတော့စပိန်းစီအာကစားက environment friendly ရမ်းဖြစ်တယ်ပြီးတော့ကျွန်တော်တို့မြန်မာပြည်ရဲ့လူဦးရေနဲ့နောက်ဆုံးကျွန်တော်တို့အင်ဒီဂျင်နိုင်ငံပေါ့နော် Thai ဆိုလို့ရှိရင်စပိန်းစီအာကစားကျွန်တော်တို့ထက်၄-၅ဆလောက်ပိုဖို့မျိုးနေရတိုင်းမှာစပိန်းတိုးတွေရှိတယ်သူတို့ဆီမှာနိုင်ငံများအလာပြီးတော့ယင်းနှိမ့်မြှောက်နှံထားတဲ့စပိန်းစေယုံတွေရှိတယ် စမန်ဒီစီဆိုလဲကျွန်တော်တို့အတိုင်းမကနေပဲဝယ်ရအက်ဆက်ဆရီတွေကျွန်တော်တို့ကိုတိအင်ကြီးဘောင်းမြာစာဘောနော်အကုန်လုံးထားရလာအဲ့တော့ကျွန်တော်ကတော့ဘလွေးဖြစ်ဖြစ်ကျွန်တော်တို့မြန်မာနိုင်ငံဟာရင်းမြူတော်တော်တဘာဝတွေရှိတဲ့အတွက်သွေးစီးလုံလောက်ဒီထက်ပို့ပြီးတော့ဖုံမျိုးနေနေနောက်တစ်ချိန်မှာကျွန်တော်တို့အရန်ကားကျက်နေတဲ့မျိုးတော်ကြီးပေါ့နော်အဲ့ဒီမှာလဲကျွန်တော်တို့စပိန်လမ်းနေပေါ်လာစီနေတနည်းအားတနည်းခီးသွားတဲ့ခါမှာစပိန်နဲ့ခီးသွားတာကိုလူတွေပို့ပြီးတော့ကြိုက်လာတယ်ဆိုရင်ကျွန်တော်ကစွန့်ရင်ချွေတာတာတို့ကာဗွန်နိုက်အောက်ဆိုဒ်ရှော့ချတာတို့ Hallo alin ni show char daro dilo myo jaron environmental friendly issue re ga asa jaron wa so meng si a ga sa ha a thaw go pyu le so wa do ga ba long a le ti ma pyu thar daro so jaron wa ro ai yong ji che le ta khu pa ba dar kha mya ai twa le dilo ngan go lou da wa channel go le a myai chee su tin ma dar le ho ke kha mya a khu lo a chain pay bi phit ja pay de twa chee su myai tin ma dar le kha mya